မင်္ဂလာပါရှင်ဝါရှင်တန်ဒီစီမြို့တော် View American တန်ကနေ2014ခုနှစ်ဧပြီလ14ရက်နေ့လာနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ 9:00 နာရီခွဲအထိလိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်ဒီကနေ့စီစဉ်မှာဆိုရင်တော့မြန်မာနိုင်ငံအရေးကိုအာရုံစိုက်ချင်းခဲ့တဲ့အခါအတိုင်းဝိုင်းအဖွဲ့အစည်းခွေရဲ့အရေးကိစ္စကိုပဲအာရုံစိုက်တာမျိုးမလုပ်ဘဲ NLD ဥက္ကဋ္ဌဒေါန်ဆန်းစုကြည်ကပြောဆိုပါရတယ်A lot of attention of the international community is concentrated just on one or two issues. Russia ha Crimea ကိုသူပိုင်နဲ့တသွင်းခဲ့ခြင်းကတုံးခဲ့တဲ့နီးနာရီအတိုင်း Ukraine အခြေစမ်းမှာဆက်သုံးနေတယ်လို့ American ပြည်ထောင်စုကပြောဆိုပါတယ်။မြန်မာနိုင်ငံအတွင်းရိုးအားတကြံပွဲတော်တွေကျင်းပနေချိန်မှာပြည်ပရောက်မြန်မာမိသားစုတွေလည်းအတားတကြံပွဲဆင်နွှဲနေကြပါတယ်။ဘုရားမဆုံးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ရှင်။မြန်မာနိုင်ငံရဲ့အမျိုးသားပြန်လည်တင်းကျပ်ရေးလုပ်ငန်းစဉ်တွေကိုကြည့်တဲ့အခါနိုင်ငံတကာအတိုင်းဝိုင်းအနေနဲ့တိုင်းရင်းသားအားလုံးအရေးနဲ့တိုင်းပြည်လုံးကိုခြုံပြီးကြည့်ဖို့လိုတဲ့အကြောင်း NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်ကဂျာမနီနိုင်ငံဘာလင်မြို့မှာစနေနေ့ကကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းပြောဆိုသွားပါတယ်။National reconciliation is required at many levels in our society and in many ways. I didn't mention particularly. မြန်မာနိုင်ငံအတွင်းမျိုးသားပြန်လည်တင်းကျပ်ရေးဟာလူ့ဖွဲ့စည်းအတွင်းအစ်စ်နိုင်မှာပုံစံမျိုးစုံနဲ့လိုအပ်နေတယ်လို့ဒေါက်ဆန်းစုကြည်ကပြောပါတယ်။အုပ်စုတစုတည်းတီးခြားလိုအပ်နေတာမျိုးမဟုတ်ပဲလူ့ဖွဲ့စည်းအတိုင်းဝိုင်းအားလုံးတိုင်းရင်းသားအားလုံးကငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်ဆောင်ရွက်နေရတဲ့အကြောင်းနဲ့ဒီနိုင်ငံတကာအတိုင်းဝိုင်းအနေနဲ့မြမအရေးကိုအာရုံစိုက်တဲ့အခါကိစ္စရဲ့တစ်ခုတည်းဒါမှမဟုတ်နှစ်ခုတည်းကိုပဲအလေးပေးမျိုးမဖြစ်တဲ့အကြောင်းပြောဆိုသွားခဲ့တာပါ။ဖွဲ့စည်းပုံပြည်စည်ရေးနဲ့ပတ်သက်ပြီး NLD ပါတီနဲ့တက်မတော်အကြားမှာအမြင်ချင်းမတူတာတွေရှိနေသေးတဲ့အတွက်နီးကပ်တဲ့ဆက်ဆံရေးအဆင့်မရောက်သေးဘူးလို့လည်းဒီခီးစဉ်အတွင်းမှာပြောဆိုခဲ့ပါတယ်။ဒေါ်ဆန်းစုကြည်ဟာဒီနေ့ဂျာမနီနိုင်ငံကနေထွက်ခွာပြီးတော့ဒီပြင်သစ်နိုင်ငံကိုရောက်ရှိမှာဖြစ်တယ်လို့ပြင်သစ်ခီးစဉ်အတွင်းမှာပြင်သစ်သမ္မတ Francois Hollande နဲ့လည်းတွေ့ဆုံဖို့ရှိပါတယ်ရှင်။မြန်မာရိုးရာနှစ်တစ်ကူတချံပွဲတော်ကိုဒီမြန်မာနိုင်ငံအနှံ့ဆင်နွှဲနေကြတာမှာရန်ကုန်ရဲ့မြို့ကြီးတွေမှာတော့ဒီကနေ့အကြနေ့မှာလဲရေကစားသူတွေရေပတ်ခံသူတွေနဲ့စီကားခဲ့ပါတယ်။ရန်ကုန်မြို့တွင်မန်တပ်တွေမှာအမှုပညာရှင်တွေရဲ့ဖျော်ဖြေမှုတွေတည်တခြင်းတွေတန်ချက်အဖွဲ့တွေရဲ့ရှင်ပြိုင်တင်ဆက်မှုတွေနဲ့အတူပျော်ပျော်ပါပါရေကစားခဲ့ကြတာဖြစ်ပါတယ်။တချံမတိုင်ခင်အစောပိုင်းတုန်းကတန်ချက်တွေကိုကြိုတင်ခွင့်ပြုချက်တောင်းခံပြီးတော့မှထိုးရမယ်လို့အာဏာပိုင်တွေဘက်ကပြောဆိုခဲ့တာရှိတဲ့တိုင်အောင်မြန်မာနိုင်ငံအတွင်းလေယာဉ်မီတိမ်းဆည်းမှုပြဿနာတွေနဲ့အုပ်ချုပ်ရေးရန်ရာကိုပြက်ရယ်ပြူတယောကြတဲ့တန်ချက်ဖွဲ့တွေဟာအရင်နှစ်တွေကထက်တောင်ပိုပြီးတော့များလာခဲ့တယ်လို့ရန်ကုန်ဒေသခံတွေကပြောပါတယ်။ဒီနှစ်တချံကာလရန်ကုန်မြို့မှာအရင်နှစ်တွေကထက်လုံခြုံရေးကိုတွန်းမြစ်ချထားတာကြောင့်အခုချိန်ထိကတော့ခိုက်ရန်ဖြစ်ပွားမှုနဲ့တခြားထူးခြားခြားဖြစ်ရပ်တွေဖြစ်ပွားတာမရှိသေးပဲပြည်သူတွေအေးအေးချမ်းချမ်းနဲ့ရေကစားနေနိုင်ကြတယ်လို့ရန်ကုန်မြို့ကလုံခြုံရေးတာဝန်ရှိသူတွေကပြောပါတယ်ရှင်။မွန်ဂိုလီးယားနိုင်ငံကိုရောက်ရှိနေတဲ့လွှတ်တော်ဥက္ကဋ္ဌသူရဥရှိမန်းကိုမွန်ဂိုလီးယားဝန်ကြီးချုပ် N Elton Kuyak နဲ့လွှတ်တော်ဥက္ကဋ္ဌ CN Bodo ကဒီကနေ့လက်ခံတွေ့ဆုံပြီးတော့နိုင်ငံအကြားပူးပေါင်းဆောင်ရွက်ရေးကိစ္စတွေဆွေးနွေးခဲ့ကြတယ်လို့မွန်ဂိုလီးယားသတင်းတွေမှာဖော်ပြပါတယ်။မွန်ဂိုလီးယားနဲ့မြန်မာနှစ်နိုင်ငံတတ်တမန်ဆက်ဆံရေးထူထောင်ခဲ့တဲ့1965ခုနှစ်နောက်ပိုင်းဒီနှစ်နိုင်ငံလွှတ်တော်ဥက္ကဋ္ဌတွေအဆင့်တွေ့ဆုံပွဲပထမဆုံးအကြိမ်ကျင်းပတာဖြစ်တယ်လို့လည်းသတင်းတွေမှာရေးပါတယ်။လွှတ်တော်ဥက္ကဋ္ဌသူရဥရွှေမန်းရဲ့အဖွဲ့ဟာဧပြီလ10ရက်နေ့ကနေစနေနေ့အထိတရုတ်နိုင်ငံကို9ရက်ကြာတွားရောက်ခဲ့ပြီးတော့တရုတ်သမ္မတရှီကျင်းပင်နဲ့တရုတ်မျိုးသားကွန်ဂရက်ပါတီဥက္ကဋ္ဌဂျန်ဒီချင်းတို့နဲ့လည်းတွေ့ဆုံခဲ့ပါတယ်။မြန်မာနိုင်ငံအာဆီယံအလက်ကျဥက္ကဋ္ဌအဖြစ်ဆောင်ရွက်နေတာနောက်ဒေသတွင်းမှာပို့ပြီးတော့တာဝန်ယူလာတာကိုထောက်ခံတဲ့အကြောင်းတရုတ်သမ္မတရှီကျင်းပင်ကပြောဆိုပါတယ်။ဒီတော့အတွင်းတရုတ်မြန်မာနယ်စပ်ဗမော့ခရိုင်အတွင်းမှာကချင်လွတ်လပ်ရေးအဖွဲ့ KIA နဲ့မြန်မာအစိုးရအကြားမှာတိုက်ပွဲတွေဖြစ်ပွားနေပြီးလကရန်စစ်ဆောင်စခန်းနဲ့အနီးနားကျေးရွာတွေကရွာသားတွေရာနဲ့ချီပြီးတော့တရုတ်နိုင်ငံဘက်ကိုထွက်ပြေးနေရတဲ့အကြောင်းဒုက္ခသည်ကယ်ဆယ်ရေးအဖွဲ့တွေနဲ့တိုင်းရင်းသားသတင်းရက်ကွက်ကပြောဆိုပါရရှင်လေပြောက်ရှာဖွေရေးအဖွဲ့ချားနေရတဲ့အချက်ပေးသံဟာမလေးရှားပျောက်ဆုံးလေကအတန်လားဆိုတာအမြန်ဆုံးအတည်ပြုနိုင်ဖို့ဩစတြေးလျသင်္ဘောကနေအဝေးထိန်ရင်ငုတ်ရင်ငယ်လေးလွှတ်ပေးမယ်လို့မလေးရှားလေအမှတ်390ကိုလိုက်ရှာနေတဲ့အဖွဲ့ခေါင်းဆောင်အန်ဂတ်စ်ဟူစတန်ကပြောပါရယ် I would caution you against raising hopes that the deployment of the autonomous underwater အဝေးထိန်ရင်ငုတ်ရင်ငယ်လေးရေအောက်မှာရှာဖွေမှုတွေလုပ်လို့လေပြက်ကိုတွေ့ပြီဆိုပြီးတော့အရန်ကြီးမျောလေးမထားကြပါနဲ့တွေ့ချင်မှလည်းတွေ့မှာပါဒါပေမဲ့လေဒါကကျွန်တော်တို့စုံစမ်းလို့ရသမျှအထဲမှာအားရစရာအကောင်းဆုံးသတင်းမှာဒီနောက်ကိုအဆုံးစွန်ထိလိုက်လံစုံစမ်းရပါအောင်မယ်လို့မစ္စတာဟူစတန်ကပြောသားတာပါ
အမေရိကန်ရေတပ်ကပေးပို့ထားတဲ့အချက်ပေးသံထွက်ပေါ်တဲ့နေရာမှာအချက်ပေးသံမကြားရတာ6ရက်တောင်ရှိသွားပြီမို့ရေအောက်ကိုသွားရှာဖို့အချိန်ရောက်ပြီလို့ဆိုပြီးအဲ့ဒီနေရာကိုရေငုပ်ယင် Bluefin 21ကိုလွတ်မဲ့အကြောင်း Path မြို့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာ Mr. Houston ကပြောသွားပါတယ် Bluefin 21ရေငုပ်ယင်ကအတန်လိုင်းကိုအသုံးပြုပြီးအိန္ဒိယသမုဒ္ဒရာချမ်းပြင်ပေါ်ကလေယာဉ်ပြန်တမ်းမှုမှတ်တမ်းတင်ဆက်တဲ့လေယာဉ်ပြတ်အပိုက်စာတွေကိုရှာဖွေမှာဖြစ်ပါတယ်တနင်္ဂနွေနေ့ညနေကရေပြင်ပေါ်မှာတွေ့ရတဲ့စီကွက်တွေကိုတော့ဘယ်ကလဲဆိုတာစစ်ဆေးပြီးဖို့အတွက်ရက်အတော်ကြာအောင်မယ်လို့မစ္စတာဟူစတန်ကပြောပါရရှင်။ယူကရိန်းနိုင်ငံဟာဘလို့တိုင်းပြည်မျိုးဖြစ်တဲ့နဲ့ဆိုတဲ့လူလူခန္ဓာဆန်ပွဲကိုဒီသူ့အနေနဲ့ကန့်ကွက်မှာမဟုတ်ဘူးလို့ယူကရိန်းယာယီသမ္မတအိုလက်ဆန်ဒါတာချီနော့ဖ်ကပြောလိုက်ပါတယ်။လွတ်လပ်ပြီးတစုတစည်းရဲ့ရှိတဲ့ယူကရိန်းနိုင်ငံအဖြစ်လူအများစုကလိုလားကြမယ်ဆိုတာသူတေချာပြောရတယ်လို့မစ္စတာတာချီနော့ဖ်ကဒီကနေ့ပြောပါတယ်။တိုင်းပြည်အခြေဘက်ရှမ်းဒီဒေသတွေအတွက်တော့ဒေသတွေလုံပိုင်ခွင့်တွေပို့ပြီးတော့ပေးရတာမျိုးဖြစ်ကောင်းဖြစ်နိုင်တယ်လို့ဆိုပါတယ်။ဒီဆန္ဒခံယူပွဲကိုတော့မေလ25ရက်သမရရွေးကောက်ပွဲတွေကျင်းပချိန်မှာတပြိုင်တည်းကျင်းပနိုင်တယ်လို့လည်းမစ္စတာတာချီနော့ဖ်ကပြောပါတယ်။ဒီတော်တွေရုရှားနိုင်ငံသားရဲ့ဝင်ကြီးဆာဂေလက်ရော့ဖ်ကနိုင်ငံအရှိပိုင်းမှာရှိတဲ့ရုရှားဘာသာစကားပြောယူကရိန်းနေအနေနဲ့ဖွဲ့စည်းပုံသစ်ရွေးဆွဲရမှာပါဝင်သင့်တယ်လို့မော်စကိုမြို့မှာပြောဆိုလိုက်ပါတယ်။နိုင်ငံအရှိပိုင်းကရုရှားလိုလာတဲ့ဆန္ဒပြသူတွေဟာယူကရိန်းအစိုးရအစအဦးတွေကိုသိမ်းပိုက်ပြီးခရိုင်းမီးယားဒေသမှာလိုပဲသူတို့အနေဒီယူကရိန်းကနေခွဲထွက်ပြီးတော့ရုရှားနိုင်ငံနဲ့ပေါင်မပေါင်လူလူဆန္ဒပွဲခံယူဖို့တောင်းဆိုနေကြပါတယ်ရှင်ချီလီနိုင်ငံဘယ်ပါရာအီဆိုစိတ်ကမ်းမြို့မှာပြီးခဲ့တဲ့နှစ်ရက်ကမီးအကြီးကျယ်လောက်ကျွမ်းခဲ့တာကြောင့်လူ12ယောက်ထက်မနည်းသေဆုံးပြီးတော့အင်ဂျင်2000လောက်ပျက်စီးခဲ့ရပါတယ်အချင်းထောင်တစ်ခုကအမျိုးသမီးအချင်းသူ200အပါအဝင်လူပေါင်း1000ကျော်ကိုလည်းဘေးလွရာကိုပြောင်းရွှေ့ပေးခဲ့ရပါတယ်။မြို့ရဲ့မတ်ဆောက်လာတဲ့တောက်ဆောင်တွေကတခုမှဖြစ်တယ်လို့ဆောက်လုံနေထိုင်ကြတဲ့နေအိမ်တွေရဲ့အထက်တောအုပ်တစ်ခုထဲမှာစနေနေ့တုန်းကမိလာမှုစတင်ခဲ့တာဖြစ်ပါတယ်။ Pacific သမုဒ္ဒရာဘက်ကလေပြင်းတိုက်ခတ်နေခဲ့တာကြောင့်မို့လို့မီးကိုနိုင်အောင်ငြိမ့်သက်နိုင်ဖို့ပြီးသက်သမားတွေခက်ခက်ခဲခဲစူးစမ်းခဲ့ရပါတယ်။အခုမီးလောင်ခဲ့တဲ့ဘယ်ပါရာအီဆိုမြို့မှာလူရဲမှုတွေနဲ့မငြိမ်မသက်မှုတွေမဖြစ်အောင်ဟန့်ထားတဲ့အနေနဲ့သမရမီကေးဘက်စလက်ကမြို့ရဲ့အဓိကလမ်းမတွေမှာစစ်တပ်တွေကိုဖျက်ကျက်နေရချထားသလိုမြို့ရင်းမှာလည်းအရေးပေါ်အခြေအနေကြီးညာထားပါတယ်။ Valparaiso မြို့ဟာချီလီနိုင်ငံရဲ့မြို့တော် San Diego မြို့ရဲ့အနောက်မြောက်ဘက်85မိုင်လောက်မှာတည်ရှိပြီးတော့ကုလသမဂ္ဂပညာသိပ္ပံနဲ့ရေးကြေးမှုအဖွဲ့ UNESCO ကကမ္ဘာရှေဟာအမွေနှစ်ထိန်းသိမ်းရမယ့်နေရာတစ်ခုဖြစ်နေသတ်မှတ်ထားတဲ့မြို့ဖြစ်ပါတယ်ရှင်။အမေရိကန်ပြည်ထောင်စု Kansas ပြည်နယ်မှာတနင်္ဂနွေနေ့တုန်းကဂျူးဘုံရိပ်သာနဲ့အပန်းဖြေရိပ်သာအပြင်ဘက်မှာလူသုံးဦးကိုပစ်တပ်သွားတဲ့တန်တရားဖြစ်ဖွယ်လူမျိုးကြီးဝါဒီလူမျိုးတနတ်သမားတို့ကိုပြည်နယ်အာဏာပိုင်တွေကဖော်ထုတ်နိုင်ခဲ့ပါတယ်။ Francia Glenn Cross ဆိုသူဟာတပ်ဖြတ်ဖို့ကြိုတင်ကြဆီမှုနဲ့ဒီကနေ့တရားစွဲဆိုခံရမှာဖြစ်ပါတယ်။အသက်83နှစ်အရွယ်ရှိပြီဖြစ်တဲ့ Mr. Cross ဟာအမျိုးသားတဦးနဲ့ဆယ်ကျော်သက်ကောင်လေးတဦးကို Kansas ပြည်နယ် Overland ဘန်ချန်ရဲ့ကာကွယ်နာမှာပစ်တပ်ခဲ့တာဖြစ်ပါတယ်။အဲ့နောက်တနတ်သမားဟာအနီးနားကအပန်းဖြေရိတ်တာကိုကားမောင်းသွားပြီးတော့အမျိုးသမီးတူအုပ်ကိုလည်းပြစ်တတ်ခဲ့ပါတယ်။ဒီနောက်မှာတော့သူ့ကိုမူလာတန်းကျောင်းတစ်ခုမှာအာဏာပိုင်တွေကဖမ်းမိခဲ့တာဖြစ်ပါတယ်။ဒီဖြစ်ရဟာကြောက်မက်ဖွယ်ရကောင်းတယ်လို့ကြေကွဲစရာလည်းကောင်းတဲ့ဖြစ်ရလို့သူဒီသမရဥပမာကမှတ်ချက်ပေးပြောဆိုလိုက်ပါတယ်ရှင်။ခရီးယံဘာသာဝင်တွေဘာသာရေးအရေးကြီးတဲ့သတင်းပတ်အစအဖြစ်အီစတာပွဲတော်ရဲ့မတိုင်ခင်မှာကြာရောက်တဲ့ Palm Sunday တနင်္ဂနွေနေ့ကိုကမ္ဘာတဝန်းကခရီးယံတွေမနေ့တုန်းကဆင်နွှဲခဲ့ကြတယ်လို့ Vatican စိတ်ပီတာရင်းပြမှာရှိတဲ့ဝတ်ပြုပွဲကိုပုပ်ရဟန်းမင်းကြီး Francis ကဦးဆောင်တက်ရောက်ခဲ့ပါတယ်။မနေ့ကစိတ်ပီတာရင်းပြမှာတိမ့်တဲ့ချီရဲ Roman Catholic ဘာသာဝင်တွေနဲ့အတူပုပ်ရဟန်းမင်းကြီးနဲ့ခရီးယံဖုန်းတော်ကြီးတွေစုဝေးကျင်းပခဲ့ကြတာဖြစ်ပါတယ်။ခရစ်တော်ယေရှုကားဆက်တင်မခံရခင်ဂျေရုရှလင်မြို့ရဲကိုဝင်ရောက်ခဲ့တဲ့နေ့ကို Palm Sunday ဒီဘာသာရေးအရာအထိမ့်မှန်နေ့အဖြစ်နဲ့သတ်မှတ်ထားတာဖြစ်ပါတယ်ဘက်သလဟမ်မြို့ဂျေရုရှလင်မြို့နောက်ဂျော်ဒန်မြို့အနောက်ဘက်ကန်နဲ့ဂါဇာဒေသတို့မှာလည်း Palm Sunday တနင်္ဂနွေနေ့အထိမ့်မှန်ပွဲဝိပုစုတောင်းပွဲတွေလုပ်ခဲ့ပါတယ်အာရှမှာရိုမန်ကက်သလစ်ဘာသာဝင်တွေအများဆုံးဖြစ်တဲ့ဖိလစ်ပိုင်နိုင်ငံမှာလည်းထက်လက်ထက်ရက်တွေကိုကိုက်ဆောင်ထားကြတဲ့ထောင်ထဲချီတဲ့ပရိသတ်ကိုခရီးယံဖုန်းတော်ကြီးတွေကကောင်းချီးမင်္ဂလာပေးခဲ့ကြပါတယ်ရှိတဲ့ဗတ်တနင်္ဂနွေနေ့ကတော့ယေရှုခရစ်ရှင်သန်ထမြောက်တဲ့နေ့လို့ယုံကြည်ကြတဲ့ Easter ပွဲတော်နေ့ဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့သတင်းစာမားတွေကိုရှုစားကြပါမယ်ရှင်ခရိုင်းမီးယားဒေသကိုပိုင်တဲ့အဖြစ်သိမ်းပိုက်လိုက်တယ်လို့ပဲအခုလည်းဒီအရှေ့ဘက်ယူကရိန်းဒေသမှာရုရှားအစိုးရကအလားတူလှုပ်ဆောင်နေတယ်ဆိုတာထင်ရှားတဲ့အကြောင်းအမေရိကန်အစိုးရကပြောပါတယ်
တကယ်လို့ရုရှားအစိုးရအနေနဲ့ယူကရိန်းအချုပ်အခြာအာဏာကိုနောက်ထပ်ထိပါဖို့လုပ်လာမယ်ဆိုရင်တော့အမေရိကန်အစိုးရအနေနဲ့ပိတ်ဆို့ရေးယူမှုအသစ်တွေနဲ့တုံ့ပြန်မှုပြင်ဆင်ထားတယ်လို့ဆိုပါတယ်။ View တင်းတောင်မိုက်ကယ်ဘိုးမတ်ရဲ့သတင်းကိုဦးတန်းလွင်ထွန်းကဆက်လက်တင်ပြပါမယ်ရှင်။ကိုယ်ပိုင်အုပ်ချုပ်ရေးတောင်းဆိုပြီးဆန္ဒပြပွဲတွေဖြစ်နေတဲ့ယူကရိန်းအရှေ့ဘက်ဒေသမှာယူကရိန်းအထူးတပ်ဖွဲ့တွေနဲ့ရုရှားလိုလားသူဆန္ဒပြလက်နက်ကိုင်တွေအကြားတိုက်ပွဲတွေဖြစ်နေတာပါ။ဒီယူကရိန်းရှေ့တောင်ဘက်ဒေသမှာလူလူဆန္ဒခံယူပွဲတစ်ခုလုပ်ဖို့တောင်းဆိုပါတယ်။ဒါဟာယူကရိန်းနိုင်ငံသားတွေအားလုံးရဲ့အသံကိုကြားရဖို့အတွက်အမြင့်မားဆုံးဒီမိုကရေစီရေးတရဖြစ်တယ်လို့ရုရှားလိုလားသူဆန္ဒပြသမားတစ်ယောက်ကပြောသွားတာပါ။ Palm Sunday လို့ခေါ်တဲ့ရက်မြတ်တနင်္ဂနွေနေ့ကတော့ကီယက်ဖ်မြို့တော်မှာခရီးရန်တွေစုဝေးပြီးငြိမ်းချမ်းရေးဆုတောင်းပွဲတစ်ခုလုပ်ခဲ့ပါတယ်။ယူကရိန်းနိုင်ငံကွဲထွက်မသွားသင့်ပါဘူး။ဖျားသခင်ရဲ့အလိုတော်အတိုင်းယူကရိန်းအရှိနဲ့အနောက်ပေါင်းစည်းနေတာပဲမြင်နေပါတယ်လို့ဆုတောင်းပွဲမှာပါခဲ့တဲ့ကီယက်ဖ်မြို့ကန်တူကပြောသွားပါတယ်။ရုရှားအရာရှိတွေကတော့ယူကရိန်းနိုင်ငံတွေကိုသိမ်းယူဖို့ဆန္ဒမရှိဘူးလို့အခိုင်အမာဆိုပါတယ်။ဒါပေမဲ့လည်းအဲ့ဒီမှာတိုးပွားပြီးဖြစ်နေတဲ့ဆန္ဒပြမှုတွေရဲ့နောက်ွယ်မှာရုရှားအစိုးရရဲ့လက်ချက်ပါဝင်နေတယ်လို့အမေရိကန်အစိုးရကယူဆပါတယ်။ ABC ရုံးမြင့်တန်းကြား This week အစီအစဉ်မှာကုလသမဂ္ဂဆိုင်ရာအမေရိကန်တမ်မတ်ကြီးဆမန်သာပါဝါကစုပ်ဖြစ်နေရတွေကိုကြည့်လိုက်ရင်ခရိုင်းမီးယားမှာလိုပဲစူပူဆန္ဒပြမှုတွေဖြစ်အောင်လို့စနစ်တကျနဲ့စီစဉ်လုပ်နေတယ်ဆိုတာအထင်ရှားဖြစ်ပါတယ်။ဒါဟာလူမှုအကြာကတကယ့်အတန်တွေမဟုတ်ပါဘူး။အမေရိကန်လွှတ်တော်ထဲမှာလည်းအခုလိုအရှိတ်အဟုန်ယူကရိန်းပြဿနာတွေတိုးမလာခင်ကတည်းကခရိုင်းမီးယားမှာရုရှားနယ်မြေချဲ့ထွင်မှုနဲ့ပတ်သက်ပြီးအမေရိကန်နဲ့ဥရောပကပိုပြီးပြင်းထန်တဲ့အရေးယူမှုတွေလုပ်ဖို့တောင်းဆိုတာတွေရှိခဲ့ပါတယ်။Republican အထက်လွှတ်တော်အမတ် Dan Coats ကVladimir Putin's first big fight. ရုရှားသမ္မတပူတင်ဟာပထမတကြိမ်အခြေကြီးဝါမျိုးပြီးတာတော့အားမရနိုင်သေးပဲနောက်ထပ်ပြင်ဆင်နေပြန်ပြီဆိုတာလက်တလောစိုးရိမ်စရာတွေ့နေရပါတယ်။အမေရိကန်နဲ့အထူးသဖြင့်ဥရောပမဟာမိတ်တွေကထိထိရဲ့ရောက်အရေးမယူနိုင်ခဲ့တာကြောင့်နောက်တစ်ခါထပ်ပြီးကျူးလွန်ရင်လည်းပြဿနာမရှိဘူးလို့သမ္မတပူတင်ကိုမြှောက်ပေးနေတဲ့ပုံဖြစ်နေပါတယ်။ဒီချက်ကိုတော့ကုလသမဂ္ဂဆိုင်ရာအမေရိကန်တန်မတ်ကြီးကသဘောမတူပါဘူး။ The Russian stock market is depreciating. ဒီပိတ်ဆို့မှုတွေကြောင့် Russia stock share ဈေးကွက်20ရာခိုင်နှုန်းကျဆင်းသွားခဲ့ပါပြီ။ယင်းညှို့နှံမှုတွေကလည်းထွက်ကုန်ပါတယ်။ Russia နိုင်ငံဘာဆက်လုံးမလဲဆိုတာပေါ်မှာမူတည်ပြီးတော့စွမ်းအင်ကဏ္ဍ၊ဗန္နာယင်းနဲ့တက်တူရင်းကဏ္ဍတွေမှာပါပိတ်ဆို့အရေးယူမှုတွေထပ်လုပ်ဖို့အသင့်ပြင်ထားတယ်လို့သမ္မတဥပမာကပြောထားပြီးပါပြီ။ Ukraine ရှေ့ပိုင်းကိုထိန်းချုပ်ဖို့ Russia ကကြိုးစားနေတယ်လို့ရောအသေးချာပြောနိုင်ရဲ့လားလို့မေးမြန်းချက်ကတော့တမ်မတ်ကြီးစမန်သာပါဝဲကမော်စကိုရဲ့လုပ်ရက်တွေကိုကြည့်ရင်အတိုင်းသားမြင်နိုင်ပါတယ်လို့ပဲဖြေချသွားခဲ့ပါတယ်။ရုရှားဘက်ကတော့ငြင်းဆူနေသေးပါခင်ဗျာ။ဝါရှင်တန်ဒီစီမြို့တော်ကအိုအီမဲခေဟာရီမှာခိုလုံရတဲ့မိသားစုအရေအတွက်ဟာပြီးခဲ့တဲ့ဆောင်းရာသီအတွင်းနှစ်ဆကျော်တိုးခဲ့ပါတယ်။ဒါဟာဆရာကိုင်းတို့တိုးမယ်လို့ငကူခန့်မှန်းထားတာထက်ကိုပိုများပါတယ်။ပုံမှန်မဟုတ်ဘူးလို့အများကယူဆတဲ့ဒီရေအတွက်ကြောင့်တာဝန်ရှိသူတချို့အံ့အားသင်ခဲ့ရပါတယ်။အမေရိကန်ပြည်ထောင်စုရဲ့မြို့တော်ဟာဝင်ငွေနဲ့မိသားစုတွေအတွက်တိတ်ကိုစေးကြီးလာနေတယ်လို့အိုးအိမ်မဲတွေအရေးလှုပ်ဆောင်နေသူတွေကသတိပေးပြောဆိုနေပါတယ်။ View သတင်းထောက်မီလနာဂျာဒစ်ရဲ့သတင်းလွှာကိုကိုကျော်ကျော်သိန်းကတင်ပြပေးပါမယ်ရှင်။ DC မြို့တော်ဝင်ရဲ့အဆိုအရအလင်းမြန်တိုးတက်လာနေတဲ့မြို့တော်မှာလှဆင်နေထိုင်သူအသစ်တစ်ထောင်ကျော်တိုးလာနေပါတယ်။ဒါပေမဲ့ဒီတိုးတက်မှုဟာမြို့တော်ရဲ့စည်ရင်သားတွေနောက်ကျကြံ့ရစ်စေတယ်လို့တချို့ကပြောပါတယ်။အဲ့ဒီအထက်မှာအိုးအိမ်မဲဖြစ်နေတာတနစ်ကျော်ပြီဖြစ်တဲ့ Donald Harris ၊ဇနီးဖြစ်သူ Stephanie Williams နဲ့သူတို့ရဲ့ကလေးနှစ်ယောက်အပါအဝင်မှာ We had our own apartment and due to I lost my ကျွန်တော်အိမ်ငှားနေခဲ့ပါတယ်ကျွန်တော်အလုပ်ပြုတ်တော့ပေးဆောင်စရာတွေအိမ်လားကတွေမပေးနိုင်တော့ပဲအိမ်ဘော်ကနင်ချခံခဲ့ရတာပါအိစရာတနေရာရဖို့သမီးကြီးကိုကြောင်းပို့ပြီးကလေးတွေအတွက်စားစရာရှိဖို့အတွက်ကိုပဲငွေရှာဖို့ရုံးကန်ကြိုးစားခဲ့ရပါတယ်အပူချိန်ဟာရေခဲမှတ်အောင်ရောက်သွားပြီဆိုရင်ဥပဒေအရဝါရှင်တန် DC အစိုးရဟာအိုးအိမ်မဲတွေကိုနေရာပေးဖို့တာဝန်ရှိပါတယ်။ဆေးရုံဟောင်းတစ်ခုထဲမှာလုပ်ထားတဲ့ DC General ဆိုတဲ့အိုးအိမ်မဲခေဟာမှာစောင်းရာသီအစမှာကိုပဲလူပြေးခဲ့တာကြောင့်မိုတော်အခန်းပေါင်း400ကျော်ကိုငှားရမ်းခဲ့ရပါတယ်။ Harris တို့မိသားစုအပါအဝင်တချို့ကိုတော့အများပြည်သူအပန်းဖြေစခန်းတွေမှာနေရာချပေးပါတယ်။အဲ့ဒီမှာရွှေ့ပြောင်းလို့ရတဲ့အကာရံတွေနဲ့ချားထားတဲ့အိတ်ယာတွေပေါ်မှာသူတို့အိတ်ရပါတယ်။မနေ့စောစောမှာသူတို့ပြန်ထွက်ပေးရပြီးနောက်ထပ်နေရာပြန်လျှောက်ဖို့နိုင်ပေါင်းများစွာစောင့်ကြရပါတယ်။ဒါပေမဲ့လည်းအဲ့ဒါကရေခဲအောင်အေးတဲ့ညတွေမှပဲရတာပါ။မိသားစုတွေကိုအပန်းဖြေဌာနတွေမှာနေရာပေးတာကိုရပ်ဖို့မကြသေးခင်ကပဲတရားသူကြီးတူကအစိုးရကိုအမိန့်ချခဲ့ပါတယ်။အဲ့ဒီလိုနေရာပေးတာကကလေးတွေကိုထိခိုက်စေနိုင်တာအပါအဝင်တခြားပြဿနာတွေရှိနေလို့ပါ။ဒီလိုအခြေအနေကိုမျှော်လင့်ထားတဲ့လို့အိုအီမဲတွေအတွက်ဝါရှင်တန်ဥပဒေရေးရာဌာနရဲ့အမှုဆောင်ညွှန်ကြားရေးမှူး
ဖက်တီမူလာဟီဖူဂျဲကပြောပြီးတက်တနာကိုမကင်တွယ်ဘူးလို့မြို့တော်တစ်ခုလုံးကိုအပြစ်တင်ပါတယ်ဒီလိုအိုးအိမ်ဈေးကွက်မျိုးမှာအိမ်ငှားဖို့မတတ်နိုင်တဲ့အတွက်မိသားစုတွေကဂေဟာမှာသွားနေကြရတာပါအခုဆိုရင်သူတို့အခြေအနေကပိုးပြီးဆိုးလာပါပြီမြို့တော်ရဲ့အဖိုးနဲ့အိမ်ကန်းထွက်ဝဲကျော်နဲ့တံပိုးနှိပ်အိမ်အလုံးပေါင်း80နှစ်ရာခိုင်နှုန်းကိုပြီးခဲ့တဲ့ဆယ်စုနှစ်အတွင်းမှာဆုံးရှုံးခဲ့ရတယ်လို့ DC ဘဏ္ဍာငွေကြေးမူဝါဒ Institute ကပြောပါတယ်အိုးအိမ်ဈေးတက်လာတာကိုဝင်ငွေကမလိုက်နိုင်လို့ပါပဲတံပိုးနဲ့အိမ်ဟာဆောက်လုပ်ဖို့နောက်ထပ်ဒေါ်လာတန်း100သုံးမယ်လို့မြို့တော်ဝန် Vincent Gray ကကတိပြုထားပါတယ်2020ပြည့်နှစ်မှာအင်ကန်ပေါင်း1000ကိုထင်းထင်းဆောက်လုပ်ဖို့မနစ်ကဒေါ်လာ189သန်းသုံးခဲ့တာအပြင်နောက်ထပ်ရထားတာပါဒါပေမဲ့လည်းဒီထက်ပိုလုံးသင့်တယ်လို့လူမှုဝန်ဆောင်ရေးကော်မတီဥက္ကဋ္ဌမြို့တော်ကောင်စီအဖွဲ့ဝင် Jim Graham ကပြောပါတယ်မိသားစုအိုးအိမ်မဲ့ဖြစ်ရတဲ့ပြဿနာကိုမဖြေရှင်းရင်ပိုဆိုးတဲ့အကျိုးဆက်တွေကြုံရမယ်လို့သူကသတိပေးပါတယ်ကျွန်တော်တို့လုတ်လောက်ပဲအကျိုးခံစားရမှာပါအခုလုံနေတာကကလေးငယ်ဖွံ့ဖြိုးရေးပညာရေးရည်စွယ်မှုစသဖြင့်အလုံးနဲ့ဆက်ဆက်နေတဲ့ပြဿနာတွေပေါ်လာအောင်ပဲလုပ်နေပါတယ်ဒီအချိန်နဲ့ပတ်သက်လို့သက်ဆိုင်ရာဌာနတွေကိုတွေ့ဆုံမေးမြန်းမှု VOA ကပန်ကြားခဲ့ပေမဲ့မတုံ့ပြန်ခဲ့ကြပါဘူးဒီတော့တွင်မှာပဲအခုချိန်ဟာခန္ဓာကိုယ်အပူချိန်အလွန်မင်းကျဆင်းတယ်လို့ဆိုတဲ့ယာတီကိုကြော်လာနေပြီမို့ဒေါ်နယ်ဟဲရစ်နဲ့သူမိသားစုအတွေ့ညာရိုက်ဖို့နေရာမရနိုင်တော့ပါဘူးဝါရှင်တန်မြို့တော်သူမြို့တော်သားတွေမျှော်နေတဲ့ပူနွေးတဲ့ယာတီအဖြစ်နေစရာအိုးအိမ်လိုအပ်နေတဲ့မိသားစုတွေအတွက်တော့အခက်အခဲတွေဟိုပဲပိုဖြစ်စေပါလိမ့်မယ်ခင်ဗျာမြန်မာနိုင်ငံနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကို VOA ကအင်တာနက်ဆာမျက်နှာမှာလည်းဖော်ပြပေးထားပါတယ်မိုဘိုင်းဖုန်းကဆိုရင်တော့ VOA မြန်မာပိုင်းရဲ့မိုဘိုင်းဝက်ဘ်ဆာမျက်နှာမှာနားဆင်ကြည့်ရှုလို့ရပါတယ်VOA အစီအစဉ်လေးနဲ့ပတ်သက်ပြီးတော့အကြံပြုချင်တယ်ဆိုရင်တော့အီးမေးလ်ကတဆင့်စာရေးသားအကြံပြုနိုင်ကြပါတယ်ရှင် VOA TV သတင်းလောအစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်အခုဆက်ပြီးတော့မတ်ကြီးမုံရဲ့အင်္ဂလိပ်စာအစီအစဉ်ကိုလည်းရှင်းစားကြပါအောင်ရှင် If visitors come to the house, they're going to think I'm living in a pigsty. Pigsty. Jimon ye engo ede la le yin. Jimon tiao pigsty wa chan te ma nei nei de lo tin ja ma po. A pigsty is usually a messy or dirty place. I want the place to be clean. I'm going to spend the whole day cleaning. Pigsty soda wa ta ni de. Da ma mo ho.မြပတ်ပေးရနေတဲ့ဝက်မွေးတဲ့ချံပေါဂျေမွန်ကဒီနေ့တနေ့လုံးအင်းရှင်းမယ်လေတန်ရှင်းရေးပဲလုပ်တော်မယ် One of the best inventions is called the Swiffer. I don't know if you've ever heard of it, but it picks up dust like white on rice. It's so good. I am cleaning the house today.I need to have the house in spick and span shape. Spick and span. Jaymon di ne in shin me le. Spick and span so de a de be ga a yan ta yet de tan shin de. Jaymon ga ingo ta ta yet yet ta jin da le. Do you like my pad? My crib? Do you like my crib? Those are both slang terms for house. Jaymon ye pad da ma ma ho crib go chai la.ဟတ်ဆိုတာကကွပြက်အောက်ခံပြခရစ်ဆိုတာကတော့ခလေးသိမ့်တဲ့ပကက်လေးဂရင်တေးတေးလေးကိုဗန်းစကားအနေနဲ့ပြောတာလေဒီရုပ်ရှင်ကသိကောင်းတယ်အရာကောင်းတယ် Ooh, this is another good movie too. Scoop. A Woody Allen movie. I highly recommend it. Okay. I think what will make this faster.Is if we put some music on. So the chin out on, huh? You know that. My guests are going to see that my house is messy and think that it is a bachelor pad. A bachelor pad is a house where a single man lives and he has many parties. My house is neither a bachelor pad nor a bachelorette pad. There is no partying here.ဧည့်သည်ကဂျေမုံရဲ့အင်ကိုကြည့်ပြီးတော့ဂျေမုံက bachelor pad ထဲမှာနေတာလို့ပြောကြမှာလေ
Bachelor pad ဆိုတာကတော့လူပြိုတွေနေတဲ့အိမ်လေလူပြိုတွေကပါတီတွေလို့အိမ်မရှင်းပဲဖွားထားကြတော့သူတို့အိမ်တွေကရှုပ်ပွားနေတာပေါ့ဒါပေမဲ့ဂျေးမွန်က Bachelor pad ထဲမှာတော့မနေပါဘူးဂျေးမွန်ကပါတီတွေမလုပ်ပါဘူး A house is made of bricks and it's good for shelter.But a home is where love and laughter reside. A home is cozy. Tell me what you do at your house. See you next time. House soda, a kind a kan o net, sao chara. House ga a ye le pe de. Da bi me home soda ga do, mi ta su ne chi chi kin kin, pyo pyo shwin shwin ne ja de. Ti ri ge ha le po no. Ji mo ye mai sui de ga, ai ma ba lou ja ma le hin, tan shin ye lou ja ma la.နောက်တော့တွေ့မယ်နော်မြန်မာနိုင်ငံမှာရိုးရာအတာတကြံပွဲတော်တွေကျင်းပနေတဲ့အချိန်မှာပဲအမေရိကန်ပြည်ထောင်စုမေရီလန်းပြည်နယ်မင်္ဂလာရာမှာဖုန်းတော်ကြီးကျောင်းမှာလဲဝါရှင်တန်မြို့တော်နီနာတဝိုက်ကမြန်မာမိသားစုတွေစုပေါင်းပြီးတော့မနေ့ကတကြံပွဲတော်ဆင်နွှဲခဲ့ကြပါတယ်မြမရိုးရအစားတောက်တွေနဲ့စတူဒီတာကျွေးမွေးပြီးရိုးရအကတွေနဲ့ဖျော်ဖြေကြတဲ့တကြံပွဲအကြောင်းကိုတော့မတ်အင်ဂျင်နိုင်ကတင်ပြပေးပါမယ်ရှင်မြန်မာနိုင်ငံမှာအခုရိုးရာတကြံပွဲတော်ကိုကျင်းပနေတယ်လို့ဒီအမေရိကန်ပြည်ထောင်စုကိုရောက်နေတဲ့မြန်မာမိသားစုတွေကလည်းဒီရိုးရာတကြံကိုရိုးရာမပြတ်ပေါ့နော်ကျင်းပနေကြပါတယ်ဒီမေရီလန်းပြည်နယ်မှာကျင်းပတဲ့တကြံပွဲတော်ကိုတက်ရောက်လာတဲ့အဲပရိသတ်တွေကိုအစားအသောက်တွေနဲ့အခမ်းကျွေးမွေးကြတယ်စတုဒီတာနဲ့ကျွေးမွေးတယ်နောက်တစ်ခါတကြံတချင်းနေနဲ့လည်းကပြဖြောပြေးကြပါတယ်အထူးသဖြင့်တကြံပွဲတော်ကိုလာကြတဲ့ဒီမြန်မာကလေးတွေကဒီအမေရိကန်ပြည်ထောင်စုကိုရောက်နေပြီမဲ့တကယ်ရိုးရာအကတွေမြန်မာတကြံအကတွေကိုဖြောပြေးကြတယ တကယ်ကိုပြောရွှင်စရာကောင်းတဲ့ပွဲတစ်ခုပါ။ကျွန်မဝါရှင်တန်ပြည်နယ်ကလာခဲ့တာပါ။ဒါဟာပထမအဦးဆုံးအကြိမ်ဝါရှင်တန် DC ကမြန်မာတကြံပွဲကိုလာရောက်ဆင်နွှဲတာပါ။တကယ်ကိုပြောစရာကောင်းတဲ့ရိုးရာပွဲလေးတစ်ခုပါရှင်။ဒီမြန်မာနိုင်ငံမှာအချင်းရဆိုလို့ NCPT မှာဆက်ပြီးတော့စပြီးခေါင်းပါတော့နော်။အခုဆို30နှစ်ပြည့်နှစ်ရှိပြီ။ဒါပေမဲ့ဒီကြံပွဲမှာကျွန်တော်ဘာလုပ်လဲဆိုတော့ဒီမှာရှိရမိသားစုရဲ့အားလုံးဆုံးနေမှာပါဘူး။တော့ကျွန်တော်ဒီမှာရှိရစက်ကြီးရေပေါ့နော်။ကျွန်တော်ရိုးရာမပြတ်ကျွန်တော်ပြောလို့ပါလေဒီနေ့ဆိုလို့ရှိရင်ပြည့်တဲ့အချိန်ကဒီမှာအစာမျိုးစုံနဲ့အကုန်လုံးကကစားချက်ရောက်သွားနေဟလားဒီနေ့ဟိုစတုကြရာပွဲလို့တဲ့ဘလော့အမြင်ဆိုပြည့်တဲ့အချိန်ပဲเนาะကျွန်တော်ထင်တယ်ဒီတစ်ချောင်းများရှိတာဒီ1500ပဲရှိရပါတယ်เนาะအကုန်လုံးစုစုကြီးကြီးနဲ့ပျော်မြင်တဲ့အချိန်ပဲပေါ့เนาะအခုချိန်မှာရာသီဥတုကလည်းဒီမြန်မာနိုင်ငံကရာသီဥတုနဲ့အတူတဲ့အတွက်ကြောင့်အခုကလေးတွေအားဆိုလို့ရှိရင်လည်းမြန်မာနိုင်ငံမှာလိုပဲအာတကြံရိုးရာအရာပေါ့လေပတ်ဖြန်ရည်တွေနဲ့ပတ်ဖြန်ဆော့ကစားကြတယ်လည်းတွေ့ရပါတယ်ဆိုတော့ဒီကိုတက်ရောက်လာတဲ့တကြံပွဲတော်ကိုတက်ရောက်လာတဲ့မြန်မာအပရိသတ်တွေအားလုံးဟာမြန်မာနိုင်ငံမှာလိုပဲပျော်ပျော်ရွှင်ရွှင်နဲ့ပါဝင်ဆင်နွှဲကြတာကိုတွေ့ရပါတယ်မြန်မာနိုင်ငံမှာရိုးရာအတာတကြံပွဲတော်တွေကျင်းပနေတဲ့အချိန်ဟာအမေရိကန်ပြည်ထောင်စုဝါရှင်တန်မြို့တော်မှာချယ်ရီပွဲတော်ကျင်းပနေတဲ့အချိန်နဲ့လည်းတိုက်ဆိုင်နေပါတယ်။သောမက်ဂျက်ဖာဆင်အမတ်တရရုပ်ထုနဲ့အဆောက်အုံကြီးပေးတိုက်တဲ့ပေးစင်ကံပေးပက်လက်မှာချယ်ရီပန်းတွေပွင့်နေပြီးတော့လူတွေထောင်ပေါင်းချီလာရောက်ကြတဲ့အချိန်ဖြစ်ပါတယ်။ကိုညဝင်းအောင်ကဆက်ပြီးတော့တင်ပြပေးပါမယ်ရှင်။ဝါရှင်တန် DC ရဲ့ဆောင်းရည်ကုန်းဆုံးသွားတဲ့အခုလိုအီဘီလာဇမ်းပိုင်းမှာပဲဒီချယ်ရီပန်းတွေပွင့်လာခဲ့တာပါဒီပန်းတွေကိုတော့ဂျပန်လိုဆာကူရာပန်းတွေလို့ခေါ်ပါတယ်နှစ်စဉ်ဆိုလိုဝါရှင်တန် DC မှာကျင်းပလေးရှိတဲ့ချယ်ရီပန်းပွဲတော်ကိုဒီဝါရှင်တန် DC မြို့ကန်တွေသာမကပဲအခြားအမေရိကန်ပြည်ထောင်စုပြည်နယ်တွေကပြည်သူတွေကလည်းလာရောက်တိရှိအားပေးကြသလိုနိုင်ငံတကာကချယ်ရီပန်းကိုချစ်မြတ်လိုကြသူတွေလည်းဒီပွဲကိုတကူးတကလာရောက်ဆင်နွှဲကြတာတွေ့ရပါတယ်
အစုံလိုက်အခိုင်လိုက်ပွင့်နေတဲ့ဒီ cherry ပန်းမင်တွေကိုအမေရိကန်ဂျပန်ချစ်ကြည်ရေးအထိမ်းအမှတ်အဖြစ်နဲ့တိုကျိုမြို့တော်ဝန်ယူကီယိုအိုဇာကီလက်ထက်1912ခုနှစ်မှာ cherry ပင်ပေါင်း3,000ကျော်ဒီဝါရှင်တန် DC မြို့တော်ကိုလက်ဆောင်ပေးခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်ကအမေရိကန်သမ္မတဝီလျံဟောဝါ Tuff ရဲ့ကတော်ဖြစ်တဲ့ Helen Tuff နဲ့ဝါရှင်တန် DC ဆိုင်ရာဂျပန်အသံအမတ်ကြီးရဲ့ကတော်တို့နှစ်ဦးကနေပြီးတော့1922ခုနှစ်မတ်လ29ရက်နေ့မှာဝါရှင်တန် DC ကိုဖျက်ဆီးနေတဲ့အခုမြင်နေရတဲ့ပိုတိုမြက်ကမ်းနှပူးမှာ cherry ပင်နှစ်ပင်ကိုစိုက်ပြီးရင်ဒီ cherry ပန်းပွဲတော်ကိုစတင်ဖွင့်လှစ်ကျင်းပလာခဲ့တာအခုနှစ်ဆိုရင်102ကြိမ်မြောက်ဖြစ်သွားပါပြီမလာကုန်ပိုင်းကနေအေပီလာလေ3-4ဘတ်ကြာကျင်းပတဲ့ဒီ cherry ပန်းပွဲတော်ကိုအမေရိကန်ပြည်တလွားကပြည်သူတွေနဲ့ကမ္ဘာအရက်ရက်ကအခြားနိုင်ငံသားတွေပါတိမ့်နဲ့ချီပြီးလာရောက်ကြည့်ရှုခံစားကြတာလည်းဖြစ်ပါတယ်ဝါရှင်တန် DC မှာအလွတ်လွတ်ဖို့ရောက်နေတဲ့ဂျပန်လူမျိုးမစ္စတာအန်ဂူချီကဒီ cherry ပန်းပွဲတော်နဲ့ပတ်သက်လို့သူ့အမြင်ခံစားချက်တွေကိုပြောလာပါတယ်ဝါရှင်တန် DC မှာဒီလောက်များတဲ့ဆာကူရာ cherry ပန်းတွေတွေ့ရတော့အံ့ဩမိသလိုစိတ်ထဲလည်းကြည်နူးကုန်ယူမိတယ်။ဂျပန်နိုင်ငံမှာအခုကာလလုံနေကြတဲ့ဟာနာမီလို့ခေါ်တဲ့ cherry ပန်းပွဲတော်နဲ့တော့ကွာတာပေါ့ဗျာ။ဒီအမေရိကန်မိသားစုကလည်းနှစ်တိုင်းဒီပန်းပွဲတော်ကိုကြိုက်လို့သူတို့လာခဲ့ကြတာဒီနှစ်ပါနဲ့ဆို3နှစ်ရှိသွားပါပြီတဲ့။ဒီနှစ်မှာလည်း cherry ပန်းတွေကအရန်လှနေတယ်လို့ပြောသွားတာပါ။ဝါရှင်တန် DC ရဲ့ cherry ပန်းပွဲတော်မှာဂျပန်အမေရိကန်ချစ်ကြည်ရဲ့အသင်းကနေပြီးတော့ပြုစီပြီးတော့ဒီဂျပန်ရိုးရာပစ္စည်းတွေနဲ့အစားအသောက်တွေရောင်းချတာမျိုးတွေရှိပါတယ်။ကျွန်တော်ညောင်ဝင်းအောင်ပါ။ဝါရှင်တန် DC မြို့တော်ကနေသတင်းပေးပို့နေတာဖြစ်ပါတယ်။ဒီနေ့အတွက်သတင်းချင်းချုပ်ကိုပြန်ပြီးတော့ကြည့်အောင်ပါရှင်။မြန်မာနိုင်ငံရဲ့အမျိုးသားပြည်လဲတင်းမြဲရေးလုပ်ငန်းစဉ်တွေကိုကြည့်တဲ့အခါနိုင်ငံတကာအသိုင်းအဝိုင်းအနေနဲ့တိုင်းရင်းသားအားလုံးအရေးနဲ့တတိုင်းပြည်လုံးကိုခြုံမြည်ကြည့်ဖို့လိုတဲ့အကြောင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆန်းစုကြည်ကဂျာမနီနိုင်ငံဘာလင်မြို့မှာစနေနေ့ကကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းပြောဆိုသွားပါတယ်။ဖွဲ့စည်းပုံပြည်စည်းရေးနဲ့ပတ်သက်ပြီး NLD ပါတီနဲ့တက်မတော်အကြားမှာအမြင့်ချင်းမတူတာတွေရှိနေသေးတဲ့အတွက်နီးကပ်တဲ့ဆက်ဆံရေးအဆင့်မရောက်သေးဘူးလို့လည်းဒီခေတ်စဉ်အတွင်းမှာဒေါက်တာဆန်းစုကြည်ကပြောဆိုခဲ့ပါတယ်ရှင်။မြန်မာရိုးရာနှစ်သိက္ကူတကြံပွဲတော်ကိုမြန်မာနိုင်ငံအနှံ့ဆင်နွှဲနေကြတာမှာရန်ကုန်နဲ့မြို့ကြီးတွေမှာတော့ဒီကနေ့အချိန်မှာလဲရေကစားသူရေပတ်ခံထွက်သူတွေနဲ့စီကားခဲ့ပါတယ်။ဒီနှစ်တကြံကာလရန်ကုန်မြို့မှာအရင်နှစ်တွေကထက်လုံခြုံရေးကိုတွန်းမြစ်ချထားတာကြောင့်အခုချိန်ထိတော့ခက်ရန်ဖြစ်ပွားမှုနဲ့တခြားထူးခြားခြားပြည့်ရက်တွေဖြစ်ပွားတာမရှိသေးပဲပြည်သူတွေအေးအေးချမ်းချမ်းရေကစားနိုင်ကြတယ်လို့ရန်ကုန်မြို့ကလုံခြုံရေးတာဝန်ရှိသူတချို့ကပြောပါတယ်ရှင်။မွန်ဂိုလီးယားနိုင်ငံကိုရောက်ရှိနေတဲ့လွတ်တော်ဥက္ကဋ္ဌသရဝဥရှိမန်းကိုမွန်ဂိုလီးယားဝန်ကြီးချုပ်ဒီ NLTAN ခူယက်နဲ့လွတ်တော်ဥက္ကဋ္ဌဇီအက်ဘိုတို့ကဒီကနေ့လက်ခံတွေ့ဆုံပြီးတော့နှစ်နိုင်ငံအကြားပူးပေါင်းဆောင်ရွက်ရေးကိစ္စတွေဆွေးနွေးခဲ့ကြတယ်လို့မွန်ဂိုလီးယားသတင်းတွေမှာဖော်ပြပါတယ်။မွန်ဂိုလီးယားနဲ့မြန်မာနှစ်နိုင်ငံတတ်တမန်ဆက်ဆံရေးထူထောင်ခဲ့တဲ့1965ခုနှစ်နောက်ပိုင်းနှစ်နိုင်ငံလွတ်တော်ဥက္ကဋ္ဌတွေအဆင့်တွေ့ဆုံပွဲပထမဆုံးအကြိမ်ကျင်းပတာဖြစ်တယ်လို့လည်းသတင်းတွေမှာရေးသားဖော်ပြပါတယ်ရှင်။လေပြောက်ရှာဖွေရေးအဖွဲ့ကြားနေရတဲ့အချက်ပေးသံဟာမလေးရှားပျောက်ဆုံးလေရင်ကအတန်လားဆိုတာအမြန်ဆုံးအတည်ပြုနိုင်ဖို့ဩစတြေးလျသင်္ဘောကနေအဝေးထိန်ရင်ကုန်ရင်ငယ်လေးလွှတ်ပေးမယ်လို့မလေးရှားလေရင်အမှတ်390ကိုလိုက်ရှာနေတဲ့အဖွဲ့ခေါင်းဆောင်အန်ကက်ဟူစတန်ကပြောပါရယ်အမေရိကန်ရေတပ်ကပေးပို့ထားတဲ့အချက်ပေးသံထွက်ပေါ်တဲ့နေရာမှာအချက်ပေးသံမကြားရတာ6ရက်တောင်ရှိသွားပြီမို့ရေရောက်ကိုသွားရှာဖို့အချိန်ရောက်ပြီလို့မစ္စတာဟူစတန်ကပြောဆိုလိုက်တာဖြစ်ပါရယ်ရှင်ဒီနေ့ညနေအတွက် VOA TV သတင်းလောကအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ VOA TV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာစီစဉ်သစ်ကိုဓာတ်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးနေတာဖြစ်ပါတယ်ရှင် VOA TV သတင်းလောကစီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်